ဟယ်လိုအမင်္ဂလာပါခင်ဗျာအခုဒီသင်္ကန်းစာဘာကြောင့်ပြောမလဲဆိုတော့ဒီမှာဒီ control statement တွေကြောင့်ပြောမယ်နော်အဲ့တော့အခုဒီသင်္ကန်းစာတွေမှာ recording အသွင်းပြီးသားအသွင်းတော့ Control flow statement ni mah, atau aje atau mesti control flow statement lah. T E S T E T C I S I decision, ambil kira ni decision making S T A T E ambil ni statement ni, na. Na decision making statement, decision apa semua nak main lah. Atau decision making statement ni. Decision making statement is not a loop statement. No, loop loop is a statement. Swiss statement S W I S W I T C Swiss statement so biar sih. Nah, aku jadi dengan nama dia S statement cakap macam biar tau meh. Hari ni aku ada dulu kan, sih pun ini sendiri sebab kau tau. Lalu tu dapat nak kau dulu kan. Ah, dalam lalu sana jadi aku ada madu ayah ada nak cina tadi tau ni. Nah, S statement aku belum tahu ni sebab S statement aku tahu macam sendiri sebab tu ya sendiri sebab. Jadi kunci statement juga lagi macam paling macam ni sebab dia. Tu tu ye, sentence tu, macam mana, lucu lah.
if ဆိုရယ် keyword ရှိမယ်အနောက်ကလက်သေးပုံသားမယ်အထက်မှာပါရှိမယ် c1 ti tm condition ရှိမယ်အဲပြန်ပိတ်မယ်ပြီးတော့တွင်ဝင်တဲ့ဆုံးပြန်ပိတ်မယ်နော်ဒါကဘာလဲဆိုတော့ if statement အဲဒီ if statement ကိုကျွန်တော်ဘယ်နေရာလေးမှာသုံးမလဲဆိုတော့မှန်နေတဲ့အခြေအနေတွေကိုမှန်နေတဲ့အခါကျရင်အဲတခုခုလုပ်မယ်ဆိုရယ်အကြောင်းအရာသုံးမယ်နော်ဒါမှန်နေဆိုရင် if a case true ဖြစ်ရဆိုရင်နော် true ဖြစ်နေမယ်ဆိုရင်ဘာလုပ်မှာလဲ do something မှန်နေမယ်ဆိုရင်တခုခုလုပ်မယ်လို့ပြောရတယ်အဲတော့မှန်နေမှသိရတာနဲ့လုပ်ခိုင်းတယ်နော်အဲ့မှန်မှန်ဟုတ်ဆိုရင်မလုံးနေလို့ပြောတာအဲ့တော့အမှန်မှန်ဟုတ်ဆိုရင်ဘာမှလည်းအလုံးမလုပ်ပေးဘူးသူဘာမှမလုပ်ပဲနေဒီတိုင်းအလွတ်ကြီးတင်းသွားတယ်အဲ့ဒါဆိုဥပမာကြည့်အောင်အမှား integer a equal 10ထားပါတော့နော်အဲ့တော့ if အကယ်၍နော်အမှား if ဆိုရယ် keyword လာမယ်ပြန်လက်သက်ခွင့်နဲ့မှာပါလာမယ်ဆိုတော့ condition လာမယ်နော်ဒီထဲမှာ condition နော် condition ဆိုတာဘာလဲဆိုတော့အခြေအနေအဲ့ဒီအခြေအနေကနေဘာပြန်ထွက်လာမှာလဲဆိုတော့ခုနကပုံမှန်ပြခဲ့တဲ့ဒီမှာဒီမှာအဝမှာပြခဲ့ရတယ်ပေါ့နော်ဒီထဲမှာဘာ operator ဘာ data type ကိုသုံးလဲဆိုတော့ boolean data type ကိုသုံးမယ်နော် boolean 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 ဘာတိုက်ပြီးလဲဆိုတော့ true နဲ့ true or false false တိုက်ပြီးရနော်အဲ့ဒီထဲမှာ boolean data type အမျိုးအစားတန်ဖိုးဖြစ်တဲ့ true နဲ့ false တခုခုရှိနေတယ်နော်အဲ့တော့ तू ကဘာဖြစ်လို့လုပ်မလဲဆိုတော့ဒီ if statement ကိုသုံးရင် तू က true ဖြစ်မှာတော့လုပ်မှာအဲ့တော့ true ဖြစ်မှာတော့လုပ်မှာဆိုတော့ဒီထဲမှာ if again you နော် a ကတက်စေတဲ့ sorry a ရ7ထက်ကြီးလား7ထက်ကြီးရဆိုရင် as out output a plus is greater than 11 a is greater than 11လို့ထားလိုက်ပါအခုအေးရပါဖြစ်냐တက်စေဖြစ်냐မလားအဲ့တော့အေးအဖြစ်ထွက်မှာလားဆိုတော့မထွက်ဘူးဘာဖြစ်နေလဲဆိုတော့ဘလာကြီးဖြစ်နေနော် RAM ပြင်းလဲဘလာပဲဖြစ်နေမှာဘာဖြစ်လဲဆိုတော့ဘာဖြစ်လဲဆိုတော့အထဲမှာရှိတဲ့ဒီအထဲထဲမှာရှိနေဒီအခြေအနေကဘာဖြစ်လဲဆိုတော့မှားနေလို့နော်ဒီအထဲထဲမှာရှိနေအခြေအနေမှားနေတယ်အဲ့တော့အဲ့ဒီအခြေအနေမှားလားမှန်လားဆိုတော့ဒီမှာအခုထုတ်ကြည့်လိုက်ရတယ် equator တန်း level output ထုတ်ကြည့်လိုက်ရတယ်နော်အဲ့ဒီမှာဘာထွက်လာမလဲဆိုတော့ဘာမှထွက်မလာဘူးဘာမှထွက်မလာဘာဖြစ်လို့လဲဆိုတော့ဒီမှာဘာမှမဘာဒီကမှန်မှလို့တောက်ဒီမှာ true ဖြစ်မှဒီကျဲကအကောင်အလုပ်လုပ်တာလေနော်ဒီကောင် true ဖြစ်မှဒီကျဲဆိုတော့ဒီကျဲကောင်လည်းအလုပ်လုပ်နော်အဲ့တော့ okay a ကဒါမဒီမှာဒါသူကတန်ဖိုးက6ဖြစ်နေမှာဆိုဘာဖြစ်မှာလဲအဲ့ဆိုသူပြလိုက်က a greater than a greater than ပါလေ6ပေါ့နော်ဒါဆိုရင်တော့အဖြစ်ပါထွက်မှာလဲဆိုတော့ true ထွက်တယ်true ဆိုပြီးထွက်တယ်ဘာလို့ true လို့ထွက်တာလဲအဲပြောရရင်ဒါဒီဟာပဲဒီတန်ဖိုးကိုဒီမှာပြန်ထည့်ထားတာเนาะဒါပဲထွက်တာဘာလို့ true ထွက်တာလဲဆိုတော့ a က greater than 6ထက်တယ်မှာ a ထဲမှာပါဝင်ရတယ်ဆိုတော့30ဝင်ရเนาะအဲ30ထဲပါကြည့်ရတယ်6ကဟိုဟာအဲ30ပါပါတယ်ကြည့်ရတယ်ဆိုတော့6ထက်ကြည့်ရ6ထက်ကြည့်ရပြည့်တဲ့အတွက်ပါထွက်တယ်เนาะအဲ့တော့ကိုကစာသားအနေနဲ့ပြောချင်တယ်ဆိုရင်ဒီမှာ a plus is ti greater than 5ပေါ့အဲ့မှာကိုကခုနကဒီမှာဒီ6ကိုပဲပြန်ပြီးတော့ဟိုတစ်ခုခုတည်းမှာပြန်ပြီးတင်ထားကြရဆိုရင် b equal 6ဟုတ်လားဒါမှမအရှင်ဖြစ်ချင်တာဆိုတော့ကိုကကင်းကန်းနေဘာဖြစ်ချင်တာဆိုတော့ dynamic ဖြစ်ချင်တာအရှင်ဖြစ်ချင်တယ်ဆိုတော့ဒီလို variable ကြီးထည့်တယ်ပြီးတော့အဲ့လိုမှမဟုတ်ဘူးဟိုကိုကအသေးထားထားမှာတန်ဖိုးတစ်ခုပဲရှိရဆိုရင်ခုနကတော့တန်ဖိုးထည့်တော့ပါနော်ဒါပေမဲ့လက်တွေ့မှာအဲ့လိုသုံးတာရှားတယ်ဒီလိုမျိုးပုံမှန်တန်ဖိုးတွေတတ်မှတ်ပြီးတော့တစ်ခါတည်းအသေးတတ်မှတ်လိုက်ကြပဲညာရယ်နော်အဲ A ပါတဲ့ကြည့်တဲ့ဆိုရင် B တက်ကြည့်ရဆိုပြီးတော့အဲဒီအားနေပြီးတော့ then plus B ပေါ့ဟာရန်ကြည့်လိုက်ဟုတ်တယ်မ10 is greater than ဘာဖြစ်လဲ10 9တက်ကြည့်ရနော် 10 is greater than 9တက်ကြည့်အဲ့တော့ပထမမှာတကူကပါလဲဆိုတော့ဒီ if statement ဒီ if statement ဒီစာကြောင်းလေးတစ်ချောင်းပဲချိန်ကြမှာအလုပ်လုပ်တာလဲဆိုရင်မှန်မှာအလုပ်လုပ်တယ်ပါနေသူအလုပ်လုပ်လာဆိုတော့မလုပ်တော့နော်ဟုတ်ကဲ့ဒီမှာကြည့် less than ပြောင်းလိုက်မယ် run ကြည့်မယ်ပြန်လာကြည့်မယ်နော်ဟာကြည့်မယ်အလုပ်လုပ်တော့နော်ဘာဖြစ်လို့လဲဆိုတော့ဒီမှာဒီအထဲမှာရှိနေဒီလေးကနေရလာတန်ဖိုးဘာဖြစ်သွားလဲ
force ဖြစ်သွားပြီเนาะဒီအထက်ထဲမှာဘာဒီ condition ထဲမှာဘာပဲသိမ့်တယ်လဲဆိုရင်မှတ်ထားရမှာတကွာဒီ condition ထဲမှာဘာပဲသိမ့်တယ်လဲဆိုရင် true for tempo လေးပဲသိမ့်တယ်เนาะ true ဖြစ်နေဘာလို့ပဲ force ဖြစ်နေဘာလို့ပဲဆိုရင်ဒီ tempo လေးကိုပဲသိမ့်တယ်เนาะဟုတ်ပြီအဲ့တော့ဒါဆိုရင် if statement နဲ့ပတ်သက်ပြီးတော့ကောင်းကောင်းသိသွားအဲ့တော့နောက်တစ်ခါ if statement ကိုဘယ်နေရာမှာသုံးမလဲဆိုရင်မှန်နေမှန်သိတဲ့ကိစ္စတွေမှာပဲသုံးမယ်เนาะဟုတ်မှန်နေမှန်အလုပ်ကလည်း set type လောက်ရဒီကိစ္စတစ်ခုကအမြဲမှန်နေမှန်ဆိုတဲ့ကိစ္စတွေပါပဲအဲဒီကောက်သုံးကြတာများတယ်နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကဒီ if နဲ့ပတ်သက် if statement မှာနောက်ထပ်အခွဲတစ်ခုရှိသေးတယ်အဲ့ဘာလဲဆိုတော့နော်ဒီ if statement မှာနောက်ထပ်တစ်ခုရှိသေးတယ်အဲ့ဘာလဲဆိုတော့ if s ဆိုချင်နော်အဲ fs ကကြာဘယ်တော့သုံးလဲဆိုတော့အခုဒီမှာဆိုရင်ဟိုမှားနေဆိုဘာဖြစ်လဲဗလာကြီးဖြစ်နေအဲ့လိုမျိုးဗလာမဖြစ်ချင်တော့မှားနေတော့တကူလို့မှန်နေတကူလို့မယ်မှားနေတကူလို့မယ်ဆိုတာမျိုးကိုကြာကြာဘာနဲ့တောင်းလဲဆိုတော့ fs နဲ့တောင်းနော် if okay a က greater than 10 ကြီးရဆိုရင် as out a ဟာ greater than b နော် b as a အဲ့ဒီမှာနော်ဒီမှာဒီတုံငွေအဖွဲ့အပိတ်ပြန်လာမယ်ပြီးတော့အဲ့ဒီတုံငွေအပိတ်ရအနောက်မှာပြန်လာပြီးတော့ e plus s ဒီလိုက်ထားခဲ့ရင်ဘာဖြစ်မှာလဲဒီကျန်ထားခဲ့ if statement ဆိုရယ်သူတချောင်းလာတယ်ဖြစ်မယ်နော်အဲ့လိုမှာပေါ့ဒီမှာဆိုရယ် e plus s ဆိုရယ်ဒါစကားလုံးပြန်လာတယ်နောက်ပါနေပြီးတော့ဒီလိုပြန်လာနော်တုံငွေအပိတ်ပြန်လာအဲ့ဒါမှာပါလို့ပါလဲ as out အပ်ဒီလိုရနော် as outအခုနောက်မှာပါရရတယ်။အဲ A greater than B ဆိုတော့ A less than B ပေါ့နော်။ A less than B အမှောင်ဆိုင်ဒီလိုပဲ A greater than B လို့ပဲရနော်။ A greater than B လို့ပဲရ။ Okay ဒီမှာ A ကြီးနေဆိုရင်ဒီမှာ true ဖြစ်နေတယ်နော်။ Okay A ကငယ်နေဆိုရင် false ဖြစ်နေတယ်။အဲ့တော့ဒီမှာလည်း true for double ပဲထွက်လာပြီနော်။ဒါဘာမှရှုပ်ရှာမရှိနော်။ဘာလို့ဘာကိုပဲယူရလဲ။ဒီတန်ဖိုးကိုပဲဒီနေရာထဲမှာပြန်လာပြီးထည့်ထားတယ်။ဒီမှာ true ဖြစ်နေရင်ဒီမှာလည်း true လာဖြစ်တယ်မှာ။ဒီမှာ false ဖြစ်နေရင်ဒီမှာတော့ဒီမှာလည်းနှစ်ညလုံးမှာဘာဖြစ်နေမှာဆိုတော့ force လာဖြစ်နေမှာเนาะအဲ့တော့ तू อ่ะအမှန်ကိုထုတ်ပြရတဲ့အချိန်မှာဆိုရင်ဒီအမှန်တည်းရဟာကိုထုတ်ပြရတာเนาะမှားနေတဲ့အချိန်ဆိုမှားနေတဲ့တန်ဖိုးထုတ်ပြရတာအဲ့ဥမာပုံကြီးကမျက်နှာပေါင်းကြည့်လို့ကြည့်လိုက်အ plus အဲ့ဒီက YouTube ဒီအမြန်ဒီ statement true statement အာဒီကောင်က plus true statement as out cannot be applied a true first frame plus taka chara of ELC plus DAT of the system for step ဒီမှာကုတ်တရားဒီအလိုမျိုးပူလီယာနဲ့ပါလို့ဆိုရမှာကျတော့စာသားရနေတော့ပေါင်းလို့ပြောတယ်ပေါင်းလို့ပြောဆိုဘာလို့လဲဒီစက္ကလုံးနှလုံးလုံးကိုဘာနဲ့တော့ပြီးရရှိမလဲဆိုတော့လက်သက်ကုန်းနဲ့ပုတ်လိုက်နော် shift နဲ့လက်သက်ကုန်းနဲ့တွဲလိုက်အဲ့ဒါဆိုရင်ဒါပြောက်သွားတယ်ပဲနော် run ကြည့်လိုက် run ကြည့်လိုက်မယ်နော်ဆိုရင် true ရ true statement နော်မ true true statement ဘာဖြစ်လို့လဲ a greater than b ကြည့်တော့နော်အဲ့ကွေးကြတဲ့ဗီဒီယိုအဲ့ဒါကတော့ဒါကိုပြန်ပြီးပြန်လာလေအဲ့ဆိုတော့ဒီမှာကဒီ W2 နော်ဒါကဝင်နော် first statement first statement second statement လို့ပဲမျိုးလုံးလုံးမျိုးအောင်ကြည့်လိုက်အဲ့တော့ run ကြည့်အောင်အဲ့ A ကွေးကြတဲ့ကြည့်ပါလေဒီမှာ10ကုထက်ကြည့်ရဖြစ်တဲ့အတွက်ဘာပါလဲ true one statement ဆိုရတာအပြည့်နော်အကယ်၍ဒီမှာက A ရဲ့တန်ဖိုးကဘာဖြစ်လို့လဲဆိုရင်မတစ်ဖြစ်နေလို့ဆိုပါပြမယ်B well first two statements ဆိုပြလိုက်မယ်နော် second statement ဆိုပြလိုက်မယ်နော် one is greater than 9 နော် four is one is greater than 9 ဆိုတာသူအပေါ်ကဒီစာချုပ်ပြတယ်စာချုပ်ခဏပြထားပြန်ရအောင် first second statement ဆိုပြလိုက်မယ်နော်ဘာဖြစ်လို့လဲ A ပီတာမကြည့်ရအောင်လေ။ AR ပီတာငဲနေရနော်။အဲဒီမှာဒီမှာရေးထားတဲ့ဒီစာသားကိုပဲမလုပ်ထားဘူး။ဒီမှာပြန်ပြန်ပြီးသုံးထားတာနော်။ဒါကိုပဲပြန်သုံးထားတာ။ဒီမှာ true ဖြစ်တယ်ဆိုဒီ tempo ကဒီနှစ်နေရာစလုံး true တွေဝင်လာမှသိလား။
တပိမဲ့သူအောက်ပထုတ်ပေးတာဘယ်ပုံမှာမူတည်ပြအောင်ထုတ်ပေးပါဒီမှာမှန်နေရဆိုဒီအပေါ်ကြောင့်အလုပ်လုပ်ပဲမှားနေမှာဆိုဒီစာကြောင့်အလုပ်လုပ်လိမ့်မယ်နော်အဲ့ဒီပုံမှာမူတည်ပြအောင်စာကြောင့်အောက်ပထုတ်ပြန်ပေးရဖြစ်တဲ့အတွက်ဒီအနောက်ကဒီစာသားကြီးကမတူဘူးဖြစ်သွားတယ်နော်အဲဒါဆိုရင်ဒီ if statement နဲ့ပတ်သက်ပြီးတော့ if else statement နဲ့ပတ်သက်ပြီးတော့ကောင်းကောင်းနားသိတယ်မထင်နဲ့အဲ့တော့သူတို့ရဲ့ဒီ syntax ကဒီသူရဲ့ syntax ကလည်းဘယ်လိုလဲဆိုတော့သူရဲ့ syntax ကကြည့်လို့နော်အဒါဒီပေါ်တစ်ခုပြန်ပြီးတော့ပြန်ဖွင့်ပြီအဲ့တူရ statement ကကြတော့ if ဆိုတဲ့ keyword လာပဲအနောက်ကတက်တဲ့ခွင့်နေဆုံးရှိပါတယ်တက်တဲ့ခွင့်တော့မပါရှိပါနဲ့ condition ရှိပါနော်နော် condition ရှိပြီပြီးအနောက်ကဒီတုံဝင်းလာပါအဲ့တုံဝင်းလာမှပါဖြစ်မှာလဲဆိုတော့ကိုရေးချင်တဲ့အလုပ်တွေအဲ့ကိုဖြစ်ချင်တဲ့အဲ DV ဒီကိစ္စမှန်တယ်ဆိုရင်ကိုဆက်လုပ်မယ့်အလုပ်တွေကိုဘယ်ထဲမှာရေးလဲဆိုတော့ဒီနောက်ကတုံဝင်းတော့မှရေးနော်အနောက်က if s ကလည်းဘယ်လိုရေးလဲ if ဆိုတဲ့ keyword လာမယ်တက်တဲ့ခွင့်တော့ condition ရှိမယ်နောက်မှာကိုဖြစ်ချင်တဲ့ကိစ္စကိုရေးမယ်နော်အပြင်ဘာလို့လဲဆိုတော့ဒီစာကြောင်းပြီးသွားတဲ့အခါကျရင်နော်မှားနေတဲ့အခါကျရင်ဘာဆက်လုပ်မလဲဆိုတော့ကြာတော့ ELS S ဆိုရဲစကားလုံးနဲ့ဆက်ပြီးတော့ရေးနော် S ဆိုရဲအဓိပ္ပာယ်လည်းမြန်မာလို့ပါလာတယ်ပါတယ်အခြားမှာလားအဲဒီစကားလုံးရဲ့ဒါရီပဲနော်သုံးနေတဲ့အဓိပ္ပာယ်ကအပြင်မှာရှိနေတဲ့သဘောတရားအတိုင်းပဲရေးထားတယ် if S ဆိုရဲ S ဆိုရဲဘာလို့မလဲဆိုတော့အခြားဒီကိစ္စမှားနေဒီကိစ္စဟုတ်လားဟုတ်တယ်ဆိုရင်ဒီကိစ္စလုပ်မှားနေဆိုတာပါဘူးဆိုရင်ပါလို့ပါလေဒီကိစ္စကိုလုပ်မယ်ဆိုတော့ပြောရနော်အဲ့တော့ပါဒီကလုံးလုံးပူနေပဲရေးလို့ရတယ်ခက်ရကစီဘာမှမရှိဘူးနော်အဲ့ဒါဆိုရင်တော့ဒီ if statement control statement တခုရပြီနော်အဲ့ control statement က3ဒီ if နဲ့ဘယ်တစ်ခုရှိလဲဆိုတော့3ခုရှိတယ်အနောက်တစ်ခုကပါလဲဆိုတော့ if အနောက်တစ်ခုတခုကကျတော့ if as if နော်ဟောနောက်တစ်ခုကကျတော့အခြေအနေတွေကိုယ်မှာဆက်ဆရာအခြေအနေရှိတယ်ဒါဥပမာတင်းနဲ့ညီရယ်ဆိုရင်တော့ဟာအဥပမာဆိုရင်ဟိုဒီကိစ္စပေါ့နော်ဟာဒီကိစ္စပေါ့နော်ဆိုရှိအောင်ဖြစ်ပါနော်ဥပမာတင်းနဲ့ညီရယ်ဆိုရင်တော့ဟာဘာလို့ပါမလဲနှစ်နဲ့ညီရယ်ဆိုရင်တော့ဘာလို့မလဲသုံးနဲ့ညီရယ်ဆိုရင်တော့ဘာလို့မလဲလေးနဲ့ညီရယ်ဆိုရင်ဘာလို့နော်ဒါမျိုးပြောတယ်ဟောဒီလိုမျိုးတခုဟုတ်လားဟုတ်တယ်ဆိုရင်ဒါတော့မဟုတ်ဘူးဆိုရင်ဒါတော့ဆိုရင်အချင်းကြီးနှစ်ရက်တည်းမဟုတ်တော့ဘူးဟာဘာနဲ့ညီရယ်ဘာလို့ဘယ်တခုနဲ့ညီရယ်ဘာလို့မလဲနော်ဘာနဲ့ညီရယ်ဘာလို့မလဲဆိုတာဒါမျိုးပြောတာဟုတ်ပြီနော်ဟုတ်ပြီအဲ့တော့အကိစ္စလေးအကိစ္စကိုဆန်းကြည့်အောင်အဲ့ဆန်းကြည့်အောင်ဆိုတော့ if အကဲ၍နော် if အကဲ၍ a ရာအဒီဟာနဲ့ရှင်းပြရအောင်ပြင်ဖို့ကောင်းအနောက်တစ်ခုနဲ့ဆန်းကြည့်အောင်နောက်ထပ် example တစ်ခုနဲ့ဆန်းကြည့်အဲ့တော့ခုနက example နဲ့ပြန်ပြီးပြောကြည့်အောင်မဆိုရင်နော်ဒီလိုလေ integer okay mark equal ဒီမှာ30လို့ခုနကရေးထားတယ်နော်ဒီမှာအမှတ်က30လို့ရေးထားတယ်နော်အဲဒီမှာ if နဲ့ condition ဆက် if again you am a key mark အမှတ်ကနော်အမှတ်ကပါလဲဆိုတော့40နဲ့40ထက်ငယ်မယ်ကြီးမယ်ဆိုရင် sorry 40ထက်ငယ်မယ်ဆိုပါပြပါလဲဆိုတော့ pass out ပါလဲဆိုတော့ fail ဖြစ်မှာနော် fail ဖြစ်ဖြစ်နော်ပြီးတော့ဘာလုပ်မလဲဒါကစာကြောင်းတစ်ကြောင်းဆုံးတာเนาะဒါသူ့ရဲ့ဒါစမ်းတဲ့တစ်ကြောင်းဆုံးတယ်မတ်တပ်တစ်ခုဆုံးသွားရဲ့เนาะတွန်ဝင်းရဲ့အတွင်းထဲမှာရှိပဲဒီလိုစာကြောင်းဆုံးတဲ့ကောင်တွေဘယ်ထဲမှာရှိမှာလဲဆိုတော့တွန်ဝင်းရဲ့အတွင်းထဲမှာရှိပဲเนาะဒီနားဘာမှလည်းဟိုဟာမျက်စိလဲစရာလည်းဘာမှမရှိဘူးเนาะဒါဆိုရင်စာကြောင်းတစ်ကြောင်းဆုံးတယ်ဒါဆိုစာကြောင်းတစ်ကြောင်းဆုံးတယ်ဒီလို statement တွေကြဘာနဲ့ဆုံးလဲတွန်ဝင်းနဲ့ဆုံးတယ်เนาะတွန်ဝင်းနဲ့ဆုံးတယ်အဲ့တွန်ဝင်းရဲ့အတွင်းထဲမှာပဲကိုရေးမယ် statement တွေဒါရဲ့ statement တွေလို့ခေါ်တယ် face statement တွေရှိတယ်အဲ if sf နဲ့တော့မဆိုင်ပါလို့မဆိုတော့ er လား s ရဲ့ keyword ရှိမယ်ပြီးတော့နောက်က if ဆိုပြီးပြန်လာတယ်။သူကကျတော့ဒီလိုမျိုးအနောက်မှာတုံငွေတန်းမလာဘဲနဲ့ဘာလို့လဲဆိုတော့နောက်တော့က condition ထပ်ပြီးတော့ဆက်ပြရမှာနော်။ condition ချက်ဆက်ဆိုတော့တစ်သက်ခွင့်ထပ်လာမယ်။တကယ်မို့ condition ထပ်ရှိမယ်။နောက်ကကျတော့ may add mark ပါပြီးမှာဆိုတော့40တက်ကြီးမယ်ဒါမှမဟုတ်40နဲ့ညီမယ်ဆိုပါလို့ပါလေ။အဆင်ပြေဘူး။ pass out တောင်းပါမှာလေ။ yes ဆောင်းပါအောင်နော်။အပြည့်အပြည့်ရောနောက်တစ်ခုကကျတော့အဲ့ဒါမှာ if sf နောက်ခုနဲ့ပြီးသွားပါနော်အဲ့ဒါနောက်တစ်ခုထပ်ထည့်လိုက်ရပြန်ပါလဲဆိုတော့အစတောင်းမဟုတ်ဘူးဆိုရင်တောင်းမဟုတ်စဘာပဲကျွန်တော်ကလဲဆိုတော့အောင်ဟိုပါပေါ့အောင်ကုန်းထုံးပေါ်ကျတော့နော်တောင်းမဟုတ်ဘူးဆိုတော့တောင်းမဟုတ်ဆိုရင်ဘာဖြစ်မှာလဲအဲ့ကုန်းထုံးထုတ်ပေါ်ကျတော့အဲ့တော့ဘာမှမကြည့်ပါနော်အဲ့ဒီပေါ်ကောင်ကိုခဏပေးကြလို့ဒါလေးကိုခဏပေးကြမယ်
ပါပြီလေဖေးဖြစ်အဖေလိုဖေးဖြစ်တာလေမှာ30ရာအမှတ်ကဘာဖြစ်လဲ30ဖြစ်တယ်နော်အဲ့တော့အကယ်၍ဒီမှာအမှတ်ကဒါဒီမှာ30မဟုတ်တော့ဘယ်နဲ့50ဖြစ်မှာဖြစ်မှာလဲပတ်စ်ဖြစ်တော့နော် มา90ใช่มั้ยเนี่ยก็มาเนี่ยพาสเปียร์ต่อแล้วมา90จ้างนี่ไปอุ้มมาโคโคนูถอดอ่ะก็จ้ะแล้วแทบไปอเทศิชัดเสร็จจริงๆเลยอ่ะสุดที่เลยอ่ะเนี่ย เยอะแล้วสิเอสดาวน์ลงไปสวยเนาะอ่ะต่อจะจ้างคนเลยใช่ป่ะพี่เนาะถ้าไอ้จําเป็นพี่ไอเดียไม่ทันแล้วเนาะปกติสายเดินนี้ส่วนเนาะไอเดียถอดได้บาเปาะๆมาเลยสอดติโหอ่ะเดี๋ยวแท้ ตัวกู้เสร็จแล้วกู้เสร็จแล้วจริงงาเสร็จจริงตอนนี้จะไปประมาณนี้ดีจ้ะเนาะอ่าแล้วตัวพาสเปียร์พาสเปียร์ไปเลยสรุปแล้วดีเจเนียร์ได้อ่ะมั่นนี่ลูกเนี่ยดีเสร็จที่มาจ้าดีเสร็จสิ้นพี่ดีเสร็จสิ้นสิเนี่ยตัวดีเสร็จก็ต่อไม่ยอดหรอกนะอ่าไอ้เสร็จโหเทมโบด้วยตัวโหลเลยอ่าไอ้เสร็จโหเทมโบด้วยอย่างโหลเทมเลยสรุปอ๋อ40บาทอ่าเกรดจ้าตั้ง40 อ่ะกรีดจ้าตั้ง40อ่ะกรีดจ้าตั้งอีกเว้ย80นะเตอร์ยูสเนี่ยคอนเนคชั่นครับอ่ะกูรอแต่ที่กูรอแต่ที่เฉนี่วันนั้นไปเทนโนยามเลยสอดที่ SF เนี่ยไปเทนโนยามเนาะอ่ะ80แท้จีไม่ได้หมด80แท้นี้มั้ยสรุปอ่ะ40อ่ะเอาล่ะที่เฉนี่ที่เฉนี่เลือดด้วยมาเต็มจริงเลยสรุปเนาะที่โตเต็มมาอย่างเนาะอ่ะอ่ะมากกว่าบาเลย40แท้จีมั้ย ที่เราเปลี่ยนไปเรียบร้อยแล้วสอทีนี้เราก็ที่เราตั้งแต่มาแล้วเนาะคอนโทรลฟรีที่เราไม่ได้ยินมาแล้วเนาะชื่อเสร็จแท้ว่าเป็นส่วนนี้ที่เราไม่เป็นแต่ก็เลยเนาะถ้าแอนคันไลน์เลยอะแอนคันอ๋อสอที่เราคุณเอาเราปนในเรื่องชีวิตเราอย่างแอนคันมาแล้วนะแอนต้องมาออกคันไลน์มาแล้วไม่เป็นไปเลยที่จะพูดเพียวชาเลย อ่ะส่วนเอสตามมาหมดส่วนนะครับเนี่ยที่ช่วยได้ป่ะฮะอืมตัวพาสเปียร์เนี่ยว่ากู้เสร็จเท่าไหร่พาสเปียร์เนี่ยทีนี้เราจะเซ็นอะไรดูว่าจะตกลงสิเนาะชื่อเสร็จแล้วชื่อเสร็จแล้วจีเอ็ดูชื่อเลยก็สอรี่ชื่อเสร็จแล้วเงยดูจีมาเปล่า อ่ะดีใจได้จีไหมถ้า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 
ဒီမှာဒါ80ဖြစ်နေမှာဆိုရင်ဒါ D လို့ပြရအောင်နော်80အက80တောင်ဖြစ်နေမှာဆိုဒီ sorry ကျွန်တော်ပတ်မှတ်နေတယ်ခုနစဆိုရင်အပတ်ပြရမှာတကယ်ပတ်ခုနစခုနစမှာက80တဲ့80တဲ့ငယ်မယ်ဆိုရင်အော်80တဲ့ငယ်မယ်ဆိုရင်နော်အဲ80တဲ့ငယ်မယ်ဆိုရင် pass ပါဆို89ဒီရအဲဆိုရင်ဆိုခုနအတွေးကိုလွှဲသွားနော်အဲ89တဲ့89ဆို80မပြေဘူးနော်အဲ89ဆိုဘာဖြစ်မလဲဆိုတော့ pass ပဲတော့နော်80ဆိုဘာဖြစ်မလဲဒီချောတော့ဖြစ်တဲ့အတွက်80လို့ထည့်လိုက်ဟင်နော်80လို့ထည့်လိုက်ဒီတော့နော်ဒါမှ80လို့ပြောလိုက်ရင်ဒီချောပဲเนาะအဲ့တော့ဒါကဘာလဲဆိုတော့ if statement ကိုဒါသုံးပြသွားတယ်เนาะ
if statement ကို၃ကျင်တယ်ဆိုဘာလို့အောင်လဲ syntax ကိုမှတ်ထား syntax ကဘာပဲလဲဆိုတော့ပြောရဲကူကူလေးပဲနော်ဒီမှာပါလဲ is regular လာမယ်နောက်က condition ရှိမယ် condition နဲ့ပါရမှာ true တော့ false ပဲတန်ဖို့ရမယ်အဲ့ဒီအခြေအနေမှန်ရင်သူ့နောက်ကကောင်းကြီးကိစ္စအတော့လုပ်မယ်နောက်က is if regular လာမယ်ဂျာမန် speak ရယ်နော် is နဲ့ if ဂျာမန် is regular လာမယ်s if ဆိုရယ် keyword လာမယ်အဲ့ sf ဆိုရယ် keyword ရှိရယ်ဆိုတော့နောက်ပါပါရှိမှာလဲဆိုတော့ degree နဲ့စုံနဲ့ connection နဲ့ထပ်ရှိမယ်အကဲနောက်မှာထပ်ပြီးတော့ switch ချင်းနဲ့အချင်းကြီးထပ်ရှိတယ်ဘာလို့မလဲ sf ချင်းထပ်ခံဒီ chart မှာဒီနော်ဒီနောက်မှာလာပြီးတော့ sf ချင်းထပ်ခံ sf ဘာဖြစ်နော်ဘာဖြစ်ပါလဲဆိုရယ်အကြောင်းထပ်ထပ်လာပြီးတော့ connection နဲ့ထပ်လာပြီးရှိရယ်ပေါ့နော်ဒီအကြောင်းနဲ့ connection ရှိရနော်ဒီပုံစံအတိုင်းမှာတော့နော် chart မှာထပ်ရှိနေဘာလို့လဲထပ်ထှိနေထပ်ထည့်ဆိုရယ်ပုံစံနဲ့တော့နော်အဲ့တော့ if statement နဲ့ပတ်သက်ပြီးတော့သိရမယ်syntax ကတော့မျိုးရှိတယ် if တခုလေးရယ်နော်ဒါ if တခုလေးနော်နောက်တော့ if ရယ် s ရယ် if s ရယ်ရင်းနှီးတခုရှိမှာနောက်တော့ if s if ရယ်ရင်းနှီးရှိမှာနော်အခေါ်ကတခြားမှတ်တာနော်အခေါ်ကဒါ if တခုလေးဒါကကြတော့ if s ဒါကကြတော့ if s if နော် if s if ဒါကကြတော့ if s နော်ဘာဖြစ်လဲဆိုတော့ if s ရယ်ဒီတခုပဲလာမှာနော်ဒီကောင်ကကြတော့ if s if လို့ပြောမှာနော်ဒီအခေါ်တေချာမှတ်ထားမှာဟိုကိုသုံးတဲ့အခါကျရင်ဟိုလွယ်ကူနဲ့မှတ်မိတယ်ဒါပေမဲ့သုံးတာများသွားရင်တော့အမှတ်မိသွားတယ်မနော်ခဏတစ်ခေါက်နှစ်ခေါက်သုံးတော့တယ်တော့မှတ်မိတော့ဒါခဏခဏလုပ်ပေးနေတော့အဆင်ပြေတယ်နော်မှတ်တာဆိုရင်ဒီ control လုပ်လဲဆိုတော့ဘာလဲတည်သွားလို့ကြည့်တယ်နော် control လုပ်လဲဆိုတော့ဘာလဲဆိုတော့ဘယ်အချင်းတွေမှာဘယ်ဘာဖြစ်လာတဲ့အချင်းတွေပေါ့ဘူတီးပြီးတော့ဘာဆက်လုပ်ရမလဲဆိုတော့ဒီ blueprint နဲ့ထိနေတာနော်အဲ့ဒါရေးတဲ့ syntax ကလည်းဆိုရဲပြီးတော့တစ်ခုပါလဲဆိုတော့ဒီမှာရေးထားတဲ့စာသားကြီးကုတ်တရားလည်းအပြင်မှာရှိတဲ့သဘောတရားအတိုင်းပဲအကုန်ယူပြီးရေးထားပြည့်တဲ့အတွက်မှတ်ရတယ်မခက်ဘူးနော်ဟောတရား language တွေမှလည်းဒါပဲနော်ဒီပုံစံမှာတိုင်းပဲ programming language တွေအကုန်လုံးမှာဒီပုံစံနဲ့ပဲနော်အဲ့ဟုတ်ပြီအဲ့ဆိုဒီသင်္ကန်းစာတက်တော့ပါပဲနောက်သင်္ကန်းစာကြမှာဒီ switch ဒီ if နဲ့ပုံစံတူတယ်ဒါ switch case အကြောင်းဆက်ပြီးတော့ရှင်းပြတော့မယ်နော်